아빠 그래도 아니 안 해. 부모님 아빠 예산이 그래도 아니 안 해. เจ๋งดีกว่าอย่าๆตามนะกูนี่บ้างนี่บ้างคุณน่ะเดี๋ยวเราจะมาแล้วมาตะแลนซะกาပြောล่ะกูบาลูกบ้างไม่เปลี่ยนไม่เปลี่ยวอ่ะเลยอันนี้ไม่ติดหรอกติดอ้าวมิวเองลงไปมิวเองมิวเองเอ้ามิวเองตัวบาลูกล่ะเลยซอตัวดิช่าโออากองกัดทาเอ้ะตะนี่กูโก้ไหนเนี่ยอ่ะเลยสึกาไม่เปลี่ยวบาลูกไม่เปลี่ยวลงไม่เอาตะนี่กูโก้ไหนโก้ไหนเนี่ยตัวบาไปเลยเอ้ยดิย้อไลน์นี่ตัดล่ะกูงาๆดิย้อเลยตัวป้อๆล่ะเนเน่เลย
တော့ကိုင်းတယ်ကဲအဲ့တော့ငါပြောနေကြတယ်အခုတမငါမာနာတွေအဲ့တော့အကုန်ရောက်နေပြီအဲ့တော့အများကြီးပဲဟာဟိုစစားမယ်ငါတို့ရေကဲအခုဒါလေးစားမယ်ထူးဆန်းလေးထူးဆန်းလေးဘယ်လိုကောဒါကြက်လုံးဝေးတဲ့သူကပုံစံလေးဟိုပါနော်လက်သီးစုံလေးရောက်တယ်နော်လက်သီးစုံလေးလို့ပါလို့ကဲဒါလေးစားစားလိုက်အဲ့တော့တွဲလိုက်မယ်နော်ပြင်ရင်ဟုတ်တယ်တကယ်ဒီမောလက်သီးစုံလေးလက်လုံးဝေးလို့ပဲအကြည်ပဲဘာလို့လို့နဲ့နော်ဒါစိတ်နဲ့ရတာရောပြည့်ခါရောမုန်းတဲ့သားလေးရတယ်တွတ်နေလားဟုတ်တယ်เนาะငါတော့ကြိုက်ယောဟောဟောငါကစားရင်တော့မြင်းနော်ဟုတ်တယ်ဟုတ်တယ်ကျွန်တော်ငါတောက်တယ်လို့ပြောမှာလားပြောမှာလားအေးဟောဟောဘောင်ပြောမှာလားရပြီလားဒီဆိုင်ရဲ့နောက်တစ်ခုထူကြချက်ကပါလဲဆိုတော့ဒီလိုခွက်တွေကိုတော့လုံးဝအေးနေအောင်တော့လှုပ်လာเนาะအခုဒါလုံးဝအဲ့ရကိုရှယ်မိုက်ရှယ်ပဲမွေးပြီးတော့ချိုးနေရပဲဒီရနဲ့စုံကျူဟိုမဲစလုံးဒါဘီယာစုံကျူပါပဲပြောမယ်ဆိုရင်တော့နောက်ထပ်ဒီကောင်ကကြတော့ဒါဒီဆိုင်ရဲ့အကြောင်းအရာဆုံးမင်းယူပဲဟိုဝက်နံယူလောကဝက်နံယူရှယ်ကြောင့်ပေါ့ဟိုလောကအကြီးကြီးပဲဟောရန်ကောင်နူးဤနေရပဲနော်အဲဟို 5% နဲ့ရဟာတော့ငါအဲ့လိုမုန်းနစ်တင်နဲ့ရောကြော်တဲ့ဒီဝက်နံယူကြော်ဆိုငါမကြိုက်ဘူးဒီလိုမျိုးအဲ့လိုကွာဒီတိုင်းပဲကွာသူ့ကသူဝက်နံယူမှာတီးတန်းအဲ့လိုကျွတ်ကျွတ်လေးကြော်ထားတာငါမကြိုက်ဘူးဟုတ်ကဲ့ဒါလေးကဒါလေးတော့ငါသားလေးတော့တော့ဘယ်အောင်ပြီလဲ။ချူချူဆန်းဆန်းလေးဖြစ်သွားအောင်။ရရှင်ပဲပင်ပေါ့။ဟမ်။ရရှင်ပဲပင်ပေါ့။ရရှင်ကိုပဲပင်ပေါ့နဲ့ချက်ထားတာ။ဟုတ်လား။ဟုတ်တယ်။ချူလေးနော်။ချူတယ်ဒါပေမဲ့ငွေကြီးလေးပေါ့နည်းနည်းလေးစက်တဲ့ရတာရောရတယ်။အဲဒီလိုမျိုးကတော့ဘာမှမစားဘူး။မရှင်60လေးပါပဲစားဘူးလား။ရရှင်ပဲပင်ပေါ့။ဒီလိုလေးကြော်ထားတာကလုံးဝညှိလည်းမညှိဘူးနော်။ဟုတ်တယ်။ပဲပေါ့လေးဆွဲပြီလား။အတော်မှတော့ကြိုက်မှန်ပြီ။နောက်ပြင်းလို့ကူတတ်မစားခင်။ဒီ test ကကွာတို့ပုံမှန်စားနေကြဥမာခုနပြောရင်ချင်းချောက်ဆက်တို့မရှင်းချင်းဆက်တို့ဝါရှိရဲဝါတရမှာအဲ့အိုင်နဲ့မတူဘူးသူ့အားနဲ့သူမှုမွေးလေးနဲ့နော်ဟုတ်ပြီရွက်တေလေးအများကြီးပဲဒီမှာ training 30ရှိရဆို10လောက်နေပြီဒါတော်တော်မိုက်ဟုတ်တယ်ဒါလေးဒါညီမလည်းတော်တော်ကြိုက်တယ်ဟုတ်တယ်နော်ပုံမှန်ငရှင်းအမြဲမစားပြစ်ဘူးဒါပေမဲ့ဒါလေးတော်တော်စားလို့ကောင်းတယ်တော်တော်မိုက်ဒီအလေးက DBR လေးကလည်းလုံးဝမိုက်တယ် BS ဆိုကျူးလေးဟုတ်ပါတော်တော်သားလို့ကောင်းတယ်ရလာလေတော့ try ကြည့်ကျင်တဲ့အစားအသောက်တစ်ခုရှိတယ်ဒီ yacht bar ကိုရောက်လို့ရှိတယ်ဘာလေးလဲ menu တက်ဒီမှာ Germany style wallet တူအော်အကြီးကြီးပဲ menu တက်ပဲအမ် oh my god အမျက်နာလောက်ရှိတာမသိဘူးရှိတယ်ရှိတယ်ကိုအိုးဘယ်တိုင်းဘယ်လိုစားစားရမလဲခဏနည်းနည်းကြိုက်ကြည့်လိုက်မယ်နော်ကြိုက်ကြည့်လိုက်တူနေမှာနီးအောက်ပါဟာရေးရစားတော့တူနေတယ်အဲ့လိုနဲ့ဒီကနေနော်အခုကွာကိုက်ကြီးလာပါကွာ तू ကတော့ကြွအောင်လို့ तू ကလှုပ်လာအဲ့ကွာငါ YouTube မှာငါမြင်မှုရယ် तू အဲ့လိုမီးပြင်းပြင်းနဲ့ကွာလုံးဝ share ရလို့မျိုး share ကျော်လာရဲ့ဟာလို့မျိုးခဲကူကော်တိန်ပါမယ်လေဩနေရာနဲ့တောက်မယ်ဆိုတော့ကောက်တွေးတိုက်မယ်နော်ဒါပေမဲ့ neck cord တွေကခဏနေဒီ style မှာအခုအရန်အရေးကြီးရဲ့ຢာတို့ရှိတယ်အဲ့ဒါပါလဲဆိုတော့အခုဆိုလို့ရှိရင်ကွာတေးုပ်နှစ်ကူကွာတာငါးငါးနှစ်ကိုရောက်ပါအဲ့တော့ငါးငါးနှစ်ဖွာထားတဲ့လူတွေအတွက်ဒီ style မှာအရာမိုက်တဲ့ promotion plan တော့ရှိတယ်အဲ့အဲ့ဒါပါလဲဆိုတော့ဒီ2လပိုင်းပေါ့နော်10ရက်နေရနေဒီ3လပိုင်း15ရက်နေအထိကိုသူကငကားနဲ့ပွားတဲ့အတွက်ဘီယာတတဝါပေးမှာနော်တတဝါခုနှစ်ခွန်းပေါ့နော်တတဝါအာတတဝါပေးမှာအဲ့ဆိုအကိုငကားနဲ့ပွားပဲနော်ခုနှစ်ဟောရောက်တယ်အဲ့တစ်ခုကရှိရင်ငကားနဲ့ပွားတချို့ကကြတော့ဘယ်နှစ်ခုနှစ်မှမသိငကားနဲ့ပွားရ1964ခုနှစ်1986ခုနှစ်1988ခုနှစ်2000ခုနှစ်မှာဝေးပွားတဲ့လူတိုင်းอ่ะပေါ့เนาะငကားနှစ်ပွားတယ်ပြီအဲ့တော့ငကားနှစ်ပွားတဲ့လူတွေကဒါဒီဆိုင်အောင်လာပြီးတော့ဘီယာတတဝါတာဖရီးတောက်လို့ရဟောရှယ်ပဲเนาะအဲ့တော့ဒါပေမဲ့အဲ့သူကလူတဦးကိုလည်းသူကပြီးတော့နှစ်ချိန်အထိသူကခံစားလို့ရတယ်ဆိုတော့နှစ်ချိန်တော့ခုနော promotion ကာလာပေါ့เนาะဒီ10ရက်1လနေဒီ15ရက်3လအတွင်းကိုဒါသူကနှစ်ချိန်တော့သူခံစားခွင့်ရတယ်ဆိုတော့
ငါးနှစ်ဘွားတယောက်ကဒီမှာဘီယာနှစ်တာဝါဖရီလာတောက်လို့ရတဲ့သဘောပဲငွေကြေးတွေရှိနေမှာမဟုတ်ဘူးเนาะခဏခဏလာတင်ပါတယ်သူကဒါပေမဲ့သူကငါးနှစ်ဘွားနေမှာကဘူးသူကဒါစနေနေ့မှာမွေးရလူတွေအတွက်လည်းရှိသေးတယ်အဲစနေနေ့မှာမွေးရတာစနေသားသမီးလေးတွေအတွက်လည်းသူကဘလို့လုံပေးအောင်မလဲဆိုတော့ဘီယာနှစ်ခွက်နှစ်ခွက်အဲစနေဖြစ်တာနှစ်ခွက်စနေဖြစ်ရင်နှစ်ခွက်ရပြီစနေဖြစ်တာနဲ့နှစ်ခွက်ရပြီခုနကဒီချိန်ကာလအတွင်းမှာသူကတစ်ချိန်ခံစားခွင့်ရှိတယ်နှစ်ချိန်တော့ဟာအဲ့ဒါဆိုတော့တကယ်ရှယ်ပဲเนาะအဲ့ဒါတကယ်ရှယ်ဝိုင်းကဲအဲ့တော့ဟုတ်ပါနေကောက်တီးကဲကောက်တီးမှာလို့ရပြီကောက်တီး3ဘက်ကတော့ရောက်ပြီဒါ3ဘက်တော့3ဘက်တော့ဟုတ်ဒါဒီဇိုင်းမှာရောင်းကအကောင်ကောက်တီး3မျိုးပဲဒါပါလဲတော့မသိဘူးကွာဘာဒါမဘီယာမာဂရီတာဘီယာမာဂရီတာကွာမင်းနဲ့ဘီယာမာဂရီတာဒါတော့တင်မူကြီးတို့ဟာဒါကဝစ်စကီဟန်နီအဲဝစ်စကီဟန်နီနဲ့နမဲနဲ့ကွတီပဲအဲ့လိုပေါ့မြည်ကြီးပါမြည်ကြီးလိုက်ချင်းချိုချိုလေးဟာလားနဲနဲမြည်ကြီးရတကယ်ချင်းချိုချိုလေးဟာဒါလေးတော့မိုက်ဒါခဏခဏဒါပြင်နေဒီ3ဘက်လုံးကောင်းအောင်တောင်းမရမယ်နော်ဟောဒါလေးပြောင်းလာပြီဆိုတော့နေတော့ငါပေးပြီးပြီနော်ပေးမိုင်ဒီကောင်ကတော့ဘာတကယ်လဲဒီသားစု56ယောက်အဲ့လိုမျိုးလာစားလို့ရတယ်เนาะသူကကျွတ်ကျွတ်ရွရွပါလေเนาะအဲ့ကျွတ်နေတာကလုံးဝဒီဟင်းပွဲအသက်ပဲစားတယ်တော့ချဲအော်တော့ရောက်စားလာတာနည်းနည်းအချို့တွေများပါတယ်ဆိုတော့ဒီရခိုင်ကြက်တောက်ဆန်းလေးကိုတော့မြည်ကြည့်လိုက်မယ်ဒီကောင်ကလည်းဒီဆန်ရဲ့ဒီယော့ဘာရဲ့ရောင်းကအကောင်ဆုံးမြည်လို့လည်းမပါတယ်เนาะအဲ့တော့လာဟာလာရှေ့ရခင်းညိုရှေ့ရလို့တော့ဒါလေးကလည်းလုံးဝအီးပြီလေဘာခုနကဝသားလေးစားပြီးရင်တော့အခုဒါလေးနဲ့ကွက်တီပဲတကယ်တော်တော်ကောင်းငါတို့စားပြီးလောက်ပါမကောင်းတာပါရှိဟုတ်တယ်တခုမှမရှိဘူးအကုန်လုံးကတော့တစ်မျိုးစီပြီးတော်စားလို့ကောင်းတာအဲ့ဒါပဲတစ်ခါကြရင်ရှိရဗျာကျွန်တော်ပြောရတယ်ဟာစားပေးရတာစားသမားကောင်းနေရပါမဟုတ်ဘူးကျွန်တော်တို့အခုစားနေတဲ့အချိန်မှာတော့တကယ်ကောင်းတယ်တကယ်ကိုစားလို့ကောင်းတာတကယ်ကောင်းတယ်ကျွန်တော်တို့ကဒါအမှန်တမ်းကိုပဲ review ပေးတာဗျာသိရမလားအခုကျွန်တော်တို့စားနေတဲ့အချိန်မှာတော့တကယ်စားလို့ကောင်းတယ်ဗျာဒါကတော့ကျွန်တော်တို့ 100% ထောက်ခံတယ်နော်ခုနဲ့မကောင်းတာပါရှိတခုမှမရှိသေးဘူးဒါပဲတော်တော်စားလို့ကောင်းလာလာကြည့်ရလို့ဟုတ်လားဝင်နေတော့ဟိုကတော့အော်ဘာထပ်စားညီမတော့ဟိုဟာလေးအေးဟုတ်တယ်အဲ့လေးစိတ်ဝင်စားနေဟောသူကဝက်ဥဆုံးအေးစားသူကဟိုကလီဇာအဆုံးပေါ့ကွာပြောတာဟုတ်တယ်နည်းနည်းမိုက်အရသာအမှန်ပဲဟုတ်တယ်လောကချိုးပြီးတော့စိတ်စိတ်နေနေမှာနော်အဲ့ချိုရတာလေငေါ့ချေပေါ်သားတဲ့တယ်ဆိုတော့ဒါဆို rating 6 6လောက်ထိပေးလို့ရဟုတ်တယ်တော့ကောင်းတယ်ဒီကူလေးဆိုတော့လောကနူးကြည့်ပြီးတော့ဘောဟာလေးကမျက်စိကြားနေအဲ့ဘာလဲဦးနှစ်ထောပတ်ပစွန်ဟောသူနာမည်ရဒါလည်း menu အစ်တပဲဟုတ်တယ်တကယ်ကြားပဲဆွဲကြည့်ပြန်ပြုတ်ကျဲဦးရဲ့စိတ်နဲ့ရတာရောပစွန်ရဲ့စိတ်နဲ့ရတာရောတရားမိုက်တယ်ပြီးတော့နောက်တစ်ခုကတော့အဖေမဝါစားလို့ရတာဒီမှာပေါ့နော်အခုဒီကော်တေးနော်မူဂျီတိုလင်းနဲ့ထားရင်းနဲ့လောက perfect ပဲဒီအပူစီနဲ့တင်းတင်းလေးရလောကအီပြေဆိုတော့ခုနပြောလို့အစိမ့်နဲ့ခုကိုတော့ပြောတာဖြစ်တယ်ဗျာဒါလေးကအီပြေလေးအီပြေလေးတော့ကွက်တီပဲကဲဟိုမှာငါတို့လုံးဝအဲ့ကောင်ကလည်းရှင်းတိရတိရဒီကောင်ကတော့ရှန်ဟိုင်းငါကုန်းပေါ့သူကတော့ခုနကပြောသလိုပဲဒီကောင်လိုပဲသူကမိသားစုလုံးဝ6ယောက်9ယောက်စားလို့ရအေးဆေးစားလို့ရငါတို့တွေ့တဲ့အတိုင်းပဲသူကတီဟိုစီးတွေရောဘာရောကုန်းပါတယ်ကုန်းပေါ့ဆိုတဲ့အတိုင်းဆုံးပါတယ်တီဟိုစီးလေးနဲ့ရင်မြင်ပဲကောင်အောင်မလားမုံနဲ့နဲ့ကြော်ထားတာမလို့အရှင်ကြော်လိုက်တာကြော်ပြီးတော့မှဟင်းပြန်ချလိုက်တယ်အဲ့လိုမျိုးပုံစံမျိုးကောင်းကြိုက်ဒါဒီမှာပဲစားမှုသေးရယ်နော်ဒီတန်းမှာအသားကြော်ဆိုတော့တစ်ခါအနှွင့်ပေးပြီးသားဟုတ်တယ်နှွင့်ပေးသားဆိုတော့တစ်ခါကျရင်အဲ့လိုငါးခင်ပဲမှာမှာငါးခက်ပဲမှာမှာပေါ့ကွာအဲ့လိုအသားကြော်အယိုးနဲ့ပါရင်အဲ့လိုမျိုးသိရမှာဖဲ့နေရတာလေတော်တော်ဒီမှာအရင်ဖဲ့နေရမလို့တော့တစ်ခါဖဲ့တာပဲပြီးသားဒီမှာဒါလေးကတော့ပြောင်း၆ဆက်ဒါဒီကောင်လေးဆွဲကြည့်လိုက်မယ်ဒီကောင်တော့ပေါ့ပါကွာဆွဲလို့ရပြီးဆွဲလိုက်နည်းနည်းတော့ spicy spicy လေးဖြစ်တယ်ဒါပေမဲ့ပြောင်းမှုရဲ့ဒီချိုးစင်းရတာလေးနဲ့ပါတယ်ပေါ့ကွာအဲ့မှာဒါလေးကဘီယာဘီယာမာဂရီတာရဲ့ဘီယာမာဂရီတာအရင်နဲ့ဘီယာယောရာဖြစ်မဲ့ထင်တယ်နည်းနည်းတော့ပြင်းမဲ့ထင်တယ်ကို trendy နည်းနည်းပြင်းတယ်ဒါတစ်ခွက်ဆိုနည်းနည်းလစ်သွားမဲ့နေသားတော့ရှိရယ်ဗျာကဲဒါလေးကတော့ဒီမှာသွားလည်းမီယူအစ်စ်ပဲမစုံပဲကြတယ်တော့ရှေ့ကအဲ့လေတော့တင်းလာနော်မီနူးရတော့စုံနေနည်းမျက်လုံးနဲ့ရီဝေဖြစ်နေကဲတော့ငါတို့ကအစပိတ်အနေနဲ့ကွာသူမင်းကလေးတွေခြိုက်တဲ့မာလာရှန်ကောအဲမာလာရှန်ကောဟိုဘက်ကတော့မလေးရှားဆန်များကြောကွာဒါရန်စပိုက်စီမချစ်ဘူးပြီးအထုံရမ်းမများဘူးအဲ့လိုအရန်စပိုက်စီဖြစ်တာတော့အထုံများအောင်ဆိုငါမကြိုက်ဘူးညီမလည်းမကြိုက်ဘူးမကြိုက်အထုံများတော့ဒါပေမဲ့အဲ့အထုံများတော့ကြိုက်တဲ့လူကတက်တက်ရှိတယ်နော်တက်တက်ရှိသေးတယ်ကျွန်တော်ငါတို့ကတော့ဒါအထုံများရင်ကျွန်တော်ကမကြိုက်ဘူးအဆင်မပြေဘူးဆန်များကြော်လေးဆန်များလို့လည်းမြည်ပါကောင်းတာပဲဒီကောင်ကဟုတ်တယ်တော်များအဲ့လိုမလေးတော့ပါလို့ဒူတွေကတော့အဲ့လိုဘက်က
ဟာလူမျိုးတွေကြတော့သူကစက်ရန်စားနိုင်တယ်ရန်စားနိုင်တယ်ဒီကောင်လေအစမပါတော့ဘူးမင်းတို့စက်ဒါပေမဲ့စားနိုင်တယ်ခင်ဗျာဒါကျွန်တော်စားပြသွားတော့ဒါဒီဆိုင်ရဲ့ကွာသိရမလားလုံးဝမင်းညူးအစ်စ်တေးကိုဒါဦးစားပေးပြီးစားသွားတာဒါပေမဲ့ဒီဆိုင်မှာနောက်ထပ်မင်းညူးတွေအများကြီးရှိတယ်အဲ့တော့ခါမှဒါငကားနှစ်ဘွားတငယ်ကြီးပြောက်ရှားပြီးတော့ဒါမှငကားနှစ်ဘွားဆိုလို့ဒါအကုန်လုံးသိကြရတဲ့အတိုင်းပဲဒါငကားနှစ်ဘွားလေးတွေကဒီနောက်လ15ရက်နေ့အထိကိုဒီဆိုင်ကိုလာပြီးတော့ပြည်ရတတဝါကိုလူတဦးကိုဒါနှစ်ချိန်ခံစားခွင့်ရှိမှာစနေသားလေးတွေစနေသမီးလေးတွေဆိုလို့ရှိရင်လည်းဒါလူတဦးကိုဒါပြည်ရနှစ်ခွက်တော့အဲ့ဒါလည်းနှစ်ချိန်ခံစားခွင့်ရှိမှာဆိုတော့အဲ့တော့အာသွားဖို့ဆိုတော့ကျွန်တော်ဒါလောကဖိတ်ခေါ်ပါတယ်ဒါပေမဲ့ငကားစကားတော့ပြောရမယ်ဘယ်လိုပြောရမလဲတူတကီပူတကီဆူတကီဘူလကီဒါကဘတ်ကေဒါမသိဘူးနော်အဲ့လိုပြောရမယ်မသိဘူးလို့ပေါ့တော့ကြည့်အရှောက်ပြောပြီကနော်ကဲအဲ့တော့ဒါကျွန်တော်အခုလာဆောင်ရတဲ့ဒီဆိုင်လေးကတော့ဒါအမှတ်20ရောမင်းကြီးလမ်းပေါ့နော်ဒါတကုံမြို့နယ်မှာတည်ရှိတဲ့ဒီ York Bar ဆိုတဲ့ဆိုင်လေးပဲဖြစ်ပါတယ်ဒီဆိုင်မှာတော့ခုနကတွေ့တဲ့အတိုင်းပဲစားတောက်စရာတွေကတော့ကျွန်တော်တို့အခုလက်ရှိစားတဲ့အချိန်မှာတော့အရန်ကောင်းတယ်အဲ့တော့ကျွန်တော်တို့လိုပဲအရသာလေးကိုဒါမြည်ပြီးတော့ခံစားကြနေတယ်ဆိုလို့ရှိရင်ဒီဆိုင်လေးကိုကြွားလန်းကိုတော့ကျွန်တော်အကောင်းဆုံးဖိတ်ခေါ်ကြမှာလေဗျအဲ့တော့နောက်ဘက်နောက်ပိုင်းဒီမှာတော့ကျွန်တော်တို့ကဘလို့ဆိုင်တယ်ဘလို့အစားတောက်တွေကိုထပ်ပြီးတော့သွားစားအောင်မလဲဆိုတော့ဆက်ပြီးတော့ဆောင်ပြီးတော့ကြိရှိပေးကြပါအောင်များအခုတော့ဒီဘက်မှာဒီလောက်နဲ့ပဲနှုတ်ဆက်ချင်ပါတယ်အားလုံးယူဆိုင်ကြပါအောင်များဘိုင်ဘိုင်ငကားစကားပြောရမယ်ဆိုတော့တကယ်ထင်မနေနဲ့နော်ကျွန်တော်ရှောက်စားနေ